ကဲညညကိုပဲအခုဒါပြိသက်တွေကိုပဲဒါပကြီးပြကန်းနေလဲခေါ်သွားပြီပြီးတော့ဖိုတိုမေကင်နေရာကြီးလဲခေါ်သွားပြီပြီးဆိုတော့နောက်ထပ်ဖယ်နေရာကိုထပ်ပြီးတော့ခေါ်သွားရင်ကောင်းမလဲဗျာကျွန်တော်ရှူတင်မော်ခေါ်သွားကြမှာလေဗျာโอเคအာဒီတစ်ခါမှာဆိုရင်တော့ဒရိုက်တာချုပ်ရိုက်ကူးနေတယ်ရှူတင်မော်ရောက်ပြိသက်များမြင်တွေ့ရမှာပါခင်ဗျာဟုတ်ကဲ့ပါဒီစကားဆိုလို့ရှိရင်တော့ဒါ The Loser ဆိုတဲ့စကားပဲဖြစ်ပါတယ်ဒီစကားမှာ Academy PTU ပြီးတော့ Academy Min U ဇွဲနိုင်ဝင်ပြီးတော့ရွှေသမီးတို့ကနေမှာပါဝင်ပြီးတော့တရုတ်ဆောင်ထားကြတယ်လို့သိရပါတယ်ဗျာအဲ့ရှင်ကြမ်းကြမ်းတွေကိုမှကြိုက်တတ်ကြတာပရိသတ်တွေနေနဲ့ဒရိုက်တာဂျိုးကလည်း The Loser ဆိုပြီးတော့နာမည်ပေးပြီးတော့ Action ဇာတ်ကခက်ကြမ်းကြမ်းလေးတစ်ခုပုံဖော်နေပါတယ်ခင်ဗျာဟုတ်ကဲ့ပါဒါဆိုရင်တော့ကျွန်တော်တို့အတူတူသွားရောက်ပြီးတော့ကြည့်လိုက်အောင်ဗျာအမှုပညာမိုးကောင်းကင်စီစဉ်ကိုကြည့်ရှုနေကြတဲ့အမှုပညာချက်ပြည်သက်များအားလုံးကိုကျွန်တော်တို့ရဲ့ shooting making ကဏ္ဍကနေကြိုဆိုလိုက်ပါရခင်ဗျာကျွန်တော်တို့အမှုပညာမိုးကောင်းကင်အဖွဲ့သားတွေအခုရောက်ရှိနေနေရာကတော့ director Joe ပုံဖော်ရိုက်ကူးလျက်ရှိတဲ့ The Loser လို့အမည်ရတဲ့ဇာတ်ကားကိုပြည်သက်များအတွက်ရိုက်ကူးတင်ဆက်ပေးဖို့ရောက်ရှိနေရပဲဖြစ်ပါရခင်ဗျာဒီဇာတ်ကားဟာဆိုရင်အချစ်အရှင်ဇလန်အမျိုးအစားဖြစ်ပြီးတော့ Academy PTU Academy Menu ရွှေသမီးနဲ့အခြားအမှုပညာရှင်ပေါင်းများစွာပါဝင်ရိုက်ကူးထားတာတွေ့ရပါခင်ဗျာပြည်သက်များကိုလည်း select user အားပေးဖို့ဖိတ်ခေါ်လိုက်ပါရခင်ဗျာဒါကအခု lucky 7ထုတ်လို့ရတဲ့ပေါ့နော်စီစဉ်မအေးဝင် lucky 7ထုတ်လို့ရတဲ့အခုရိုက်ကူးပေးနေရပါကိုပြည်တီဦးနဲ့အခုနဲ့ပထမဆုံးစဆုံတဲ့ဒီ action ဇာတ်ကားလေးပေါ့နော်ဟိုဒီဇာတ်ကားကိုကိုစပြီးဖန်တီးပြတာဘာအကြောင်းလဲဆိုရင်အခုကိုတို့ဒီ social network ဒီ Facebook နဲ့ပတ်သက်ပြီးတော့ဒီသုံးဆွဲတဲ့အပေါ်မှာဒီ main ကလေးပေါ့နော်မင်းလေးတွေအဲ့သုံးဆွဲတဲ့ပုံမှာ Facebook မှာတရားတရားအကောင့်နဲ့မသိပဲ chatting လုပ်ကြတယ်ပြီးတော့ရင်းနှီးသွားကြတယ်ခေါ်ထုတ်တယ်ခေါ်ထုတ်ပြီးတော့အဲ့ဒီမှာကဟိုဒီပျောက်ဆုံးနေတော့လူတွေရောင်းစားခံရတယ်ပေါ့အဲ့ဒီဟာလေးကိုအခြေခံပြီးတော့ဟို action စကားဖန်တီးထားပါဟိုမောင်နှမနှစ်ယောက်ပဲရှိရတာပေါ့မိဘတွေမရှိတော့ဘူးเนาะအဲ့တော့ကိုရုမောင်နှမနှစ်ယောက်ရဲ့ရှေ့ရွတ်အတွက်ကိုနိုင်ငံသားမှသွားပြီးတော့ဟိုအလုပ်လုပ်ပြီးစီးပွားရှာနေရပေါ့အဲ့အချိန်မှာညီမလေးနဲ့ကတော့အများတန်း online ပေါ်မှာအဆက်အသွယ်ရှိပြီးတော့ online မှာအများတန်းတွေ့တာပေါ့အဲ့မှာရုတ်တရက်ညီမလေးက online ပေါ်မှာမရှိတော့ဘဲနဲ့ပျောက်သွားတာပေါ့เนาะဆိုတော့အမှအရင်စိတ်ပူပြီးတော့ပြန်လာပြီးတော့ညီမလေးကိုလိုက်ရှာတာပေါ့အဲ့အချိန်မှာကိုရဲ့ရီစာကရွှေသမီးပေါ့အဲ့တော့ဒီညီမလေးကိုလိုက်ရှာတဲ့နေရာမှာရွှေသမီးကပါအတူတူပါပြီးတော့နှစ်ယောက်ပူပေါင်းပြီးတော့လိုက်ရှာတာပေါ့နော်အဲ့မှာ action တွေ fighting တွေပေါ့နော်အကုန်လုံးပါအဲ့ဒီသဘောမျိုးလေးပေါ့အဲဟုတ်ဒီဇာတ်ကားမှာညီမပါဝင်ပြပုံကတော့ဒါဒီအညီမကိုလာပြီးတော့မှဒီ character လေးပေါ့နော်ရွှေပကြီးဆိုတဲ့ character လေးမှာတိတ်ဆောက်နိုင်မလားဆိုပြီးမှကိုတို့ကဒါပြောတယ်အဲဇညုံဖက်ကြီးတဲ့အခါမှာလည်းအရန်ကြိုက်တယ်ပြီးတော့ကိုပီတီဦးတို့ရောတခြားအမင်းတို့ရောဒီဝိုင်းရင်တိတ်ဆောက်နေလဲပါတဲ့အတွက်ဒါရေကူးဖြစ်သွားတာပါပါဝင်ဖြစ်သွားတာပေါ့ဟုတ် action ဇာတ်ကားဖြစ်တဲ့အတွက်ဒါ character နဲ့လိုက်မဲ့အဝတ်အစားဒါ make up ပေါ့နော်သမင်းပုံစံအဲဒါပြီးတော့ဒါဒီ character ပုံမှန်ထားတဲ့စိတ်ပေါ့အဲ့ဒါလေးရတော့အဓိကပြင်ဆင်ရတာပေါ့ဟုတ်5 4 3 2 1 action 哎 stop 了了你都走了叫叫沒到達地你沒提示啊章我沒寫過你應該要把寫的提示啊不要再搞爸爸咧走的是哪裡我ဒီ character ဒီကားထဲမှာလဲကိုကဟိုဘယ်လိုခေါ်မလဲခိုင်းစားတယောက်ပါပဲဒီကားထဲမှာလဲဟိုဒါပေမဲ့ဒီလိုပေါ့ဟိုပုံစံလေးတွေမတူအောင်တော့ကိုတို့ကတော့ခြူစားပြီးချိန်လာတာပေါ့နော်အခုဒီကားထဲမှာဆိုရင်လည်းအဲ့လိုဒီလိုပြီးကုန်နေပေါ့နော်ဒါအနယ်ဝမ်းဆက်တွေကိုဒါအခုကတော့ဒါပေါ်ပါပါနေတဲ့သဘောပေါ့နော်ဒါအဲ့ကားထဲမှာဒီကားထဲမှာတော့အနယ်ပုံစံမတူတဲ့ဟာလေးတွေလှုပ်ထားတယ်နောက်တော့ဇလန်းပုံစံလည်းမတူအကူရိုဟိုစတိုင်ပုံစံလေးလည်းမတူဘူးပေါ့နော်အဲ့လိုတော့အကူရိုဘက်ကနေအကောင်းဆုံးဖြစ်အောင်လုပ်ချူစားထားပါတယ်
နေပညာမကောင်းခင်ပရိသတ်များခင်ဗျာဒီကနေ့မှာဆိုလို့ရှိရင်တော့ပရိသတ်တွေအတွက်စိတ်ဝင်စားဖို့ကောင်းတဲ့နေပညာဘွဲခန္ဓာမြေခွင်းတွေရှစ်တက်မိတ်ခင်တွေသူတို့ဘာလုပ်နေလဲဆိုရဲကန္နာ hit interview စတဲ့အကြောင်းအရာတွေကိုစုံစုံလေးလေးနဲ့ဒီနေ့မှာတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါကျွန်တော်တို့ရဲ့အစီအစဉ်ကိုကြည့်ရှုပြီးတော့ပရိသတ်တွေအားလုံးကိုကျွန်တော်တို့ရဲ့ page ကိုလာလည်ဖို့အတွက်လည်းဖိတ်ခေါ်ပါရစေကျွန်တော်တို့ရဲ့ page ကတော့ www.facebook.com/skyshow ပဲဖြစ်ပါတယ်ဒီမှာပရိသတ်တွေအနေနဲ့ကျွန်တော်တို့ရဲ့အစီအစဉ်ကိုကြည့်ရှုပြီးတော့အဝေးပိုင်းအကြံပြုစကားတွေပြောကြားပေးလို့ရပါတယ်ခင်ဗျာโอเคနောက်ပြီးတော့ပရိသတ်များအနေနဲ့ကျွန်တော်တို့ရဲ့အစီအစဉ်ကိုထုတ်လွှင့်နေတဲ့အချိန်တွေဖြစ်တဲ့ည10နာရီအချိန်မနက်ဆိုရင်12နာရီ40အချိန်များမှာရောက်တဲ့နေရာမှာ online ကနေပြီးတော့ live streaming ကြည့်ကျင်နေဆိုရင်တော့ www.mrtv4.tv ဆိုတော့ဒါ online ကနေပြီးတော့ပရိသတ်များအနေနဲ့အလွယ်တကူ live streaming ကြည့်ရှုလို့ရမှာပဲဖြစ်ပါတယ်ခင်ဗျဒီကနေ့မှာပရိသတ်တွေကိုတင်ဆက်ပေးခဲ့တဲ့အကြောင်းအရာတွေကလည်းတကယ်ဆုံးဆုံးလင်းလင်းရှိတဲ့အတွက်ကြောင့်မလို့အထူးပဲသဘောကျနှစ်သက်လိမ့်မယ်လို့ထင်ပါတယ်ခင်ဗျဒီနေ့တော့ပရိသတ်တွေအတွက်စိတ်ဝင်စားစရာအကြောင်းအရာတွေအားလုံးကိုတင်ဆက်ပေးပြီးသွားပြီဆိုတော့ပရိသတ်များအားလုံးကိုနှုတ်ဆက်ပါရစေခင်ဗျာ။တာယာလပ်ပိုင်နေလေးတနေ့ကိုပရိသတ်များပိုင်ဆိုင်နိုင်ကြပါစေဗျာ။